ဒါကြောင့်ဒုစရာတွေကပြောတာအေးကွာတဲ့ဒီထဲမှာကိုမကောင်းတဲ့လူပါလို့ရှိရင်ခွတ်လို့ပါတော့ဆင်းပြောပြမယ်ဒုစရာတွေပါပြောလဲဆိုအေးကွာတဲ့အလူတဲ့လူပါသဆိုလက်ကလေးတစ်ဖက်ကုတ်နေတယ်တဲ့ကျွသားလေးကြောက်လာပြီလက်ကကုတ်တာပေါ့ကုတ်တဲ့ကကြောင့်အလူတို့လူသိမှကြောက်လို့လက်ကလေးကိုမစိုးတဲ့အိမ်လေးနဲ့သမိန်လေးနဲ့ပုတ်ပတ်ပြီးတော့ပေါ့အခုလေးကင်ပြာလေးနဲ့လက်ကင်ပြာလေးနဲ့ပြွက်ပြီးတော့ပေါ့အလူအိမ်မှာသမဲစားတဲ့ကကြောင့်လက်ကလေးတစ်ဖက်ကိုပုတ်ပြီးတော့အခြားလက်တစ်ဖက်နဲ့စားလို့ရသေးတယ်ကွာတစ်ဖက်ကုတ်တော့လူမသိဘူးတဲ့နော်လက်ကလေးဖွက်ထားလို့ရသေးတယ်အလူဟုတ်ပြီနော်เอ้ยตะแฟกกุ้งลาพี่เจอเนาะไอ้กองหลูติติพ้องย่าတော့กูเนี่ยยอกิโลตะแฟกတော့မကုန်ねဟုတ်တယ်မလားใช่ล่ะกุ้งไล่ย่าเลยยัตนาไม่อยู่เนาะบุญญีโยมย่าเลยอ่ะไอ้ห่านี่ก็เสร็จแล้วเตียนี้สนิทดีป่ะเนาะกูบาเลยกูญาณมาต้องตะบาอุเซียวเปียกูโกไรตินโนกูไรกูไปญาณผิดจ่าได้คําอีเดียโลดิอโจไม่ใช่หูช้าล่ะไม่รู้กูเผลอไล่บ่โลอุเซียวเปียวเปียวดูเว้ยเปียวๆอีเดียโลดิกูโกไรกูไปญาณเนี่ยซึ้งซ้ําพี่ณလုံးไอ้เนี่ยมาแท้ชินลงไล่ช้าล่ะทุกข์ย่าเลยဆိုရင်แค่ดีกินลงไล่ก่อหอดบ่ล่ะโหว่าแล้วบ่หลุดแต่ดีอ่ะแล้วบ่หลุดแต่จ้าแล้วจ้าได้อ่ะแหละจ้าแล้วจ้าแก่กูดิตะคู่တော့ရှိတယ်ကွာကိုလုံးကဘယ်လိုဟောတယ်အခုသူကဘယ်လိုဟောတယ်ဟဲ့လို့ကြီးတော့တိုင်းနေတယ်တိုင်းနေစိတ်ပဲဖြစ်ပြီးဘာမှမရအောင်အဲ့ဒါတော့မှတ်ထားဦးဇင်းတို့ကလည်းတရားစာရှင်တော့အဲ့လိုတိုင်းခဲ့ပြီเนาะတိုင်းနေတယ်ကိုသိတယ်ကိုသိတယ်အတူထွားလေးနဲ့တိုင်းနေတိုင်းနေခါကျတော့လိုက်တိုင်းတော့မရနိုင်တော့เนาะတော့တွားပြီးမတိုင်းလေဘယ်တော့မှမရတော့ဘူးလို့ပြောပြ။အဲ့တိုင်းလေတိုင်းရှင်တိုင်းညံကမရောက်တော့ဘူး။ခွေးပြေးလိုက်တယ်ဗျာညံလည်းမရောက်တော့။ဒါတော့ကဒီစားအုပ်ခိုင်ပြီးဟဲ့ကဘိုးဘုတ်ဆိုပြီးပေါက်ွက်နေတယ်။သီရှာခိုင်ပြောတယ်။ဟုတ်ပါဗျာ။မိမိတို့ကိုဘယ်သူကဟောတာဟုတ်ဘိုးဘုတ်ဆိုတဲ့တပည့်တွေကလားဦးစင်းကိုယ်တိုင်ပါဝင်အားစ။ဟုတ်ပြီတော့အခြားဆရာတွေရောဘိုးဘုတ်ဆိုတဲ့တပည့်တွေကလား။ဟုတ်ပါဗျာ။အေးဟုတ်ပြီတော့ယောဂီတို့ကဘသူရိပ်သာမှာအားထုတ်တာ။ဘိုးဘုတ်ရိပ်သာဘသူရဲ့ဥပနိတိယမိုးမိုးဆရာတော်ဘုရားရဲ့ဥပနိတိယဒါဆိုမိုးမိုးဆရာတော်ပြောခဲ့တဲ့စကားတွေတရားတွေအဲ့မှာမရှိဘူးလားရှိနေပါဘူးဒီမှာမိုးမိုးဆရာတော်ရဲ့တရားကိုယူပြောတာကိုဘာလို့အဲ့ဒါကိုလက်မခံနိုင်ပဲဖြစ်နေတာဟေးအဲ့ဒါစဉ်းစားပါနော်အဲ့ဒါကိုသိဖို့လိုပါပဲအဲ့တော့ကောင်းပြီရောရောအဲ့လိုနေနားမလဲတော့သမုဒိယသစ္စာတွေဖွဲ့တာမာယောလောကရဲ့စီးပွားရှားတာတွေစီးပွားဥစ္စာတွေစုဆောင်နေတဲ့လူတွေကိုယ်ရဲ့စုဆောင်နေတဲ့သမုဒိယသစ္စာဖြစ်တယ်လို့ထင်မှကြောက်ကိုယ်ရဲ့လုံးလုံးနေတဲ့သမုဒိယသစ္စာဖြစ်တယ်လို့ထင်မှကြောက်တော့တရားသမားလို့ခေါ်တယ်တရားအမှန်ကိုမသိရတော့မက်ခင်ကလမ်းကမမှန်တော့အပြေရလို့လည်းမဖြစ်စိတ်လည်းမငြိမ်းချမ်းတရားသမားဆိုပြီးသေတာသွားရလောကကျိုးစီးပွားလည်းမဖြစ်တော့စိတ်ရဲ့ငြိမ်းချမ်းမှုပဲမရပဲနဲ့တို့ဆရာပြောလို့ဖြစ်တစ်ချက်ရှိတော့တတရပြည့်တစ်ချက်ရှိတော့အုပ်စေတာနှစ်ချက်နဲ့အပေသွားအကုန်လုံးပြောလိုက်တယ်နော်သတိထားအဲ့ဒါပြောပြဒါဒီကိုပြောတာတရားကိုဖြစ်လို့တစ်ချက်ရှိတော့ဖြစ်လို့ရှိတဲ့ကြောင့်သတ္တရဆိုတယ်တရားမသိဘူး။ပြည့်လို့ရှိရှိရခါရောက်တယ်။တရားကိုအမှန်မသိလို့ပြည့်လို့အပြည့်ကိုလုံးတဲ့ကြောင့်အုပ်စေတာပေါ့။ဖြစ်တဲ့ချက်သတ္တရပြည့်တဲ့ချက်အုပ်စေတာသတ္တရအုပ်စေတာဆက်မဖြတ်မအစွန်းနှစ်ပါးနဲ့အဲ့အောင်ပဲသွားတယ်။ဘယ်လိုလဲ။ဒါကြောင့်ဖြစ်ပြည့်ဖြစ်ပြည့်ဒီမလုံနေတယ်။အရင်ကဒီကပြိုးနေတဲ့အရာကိုသိချာလားဆိုပါ။အတိမမှန်ရင်ဘာမှလုံးလို့မရဘူး။ဒါကြောင့်ယုံကြည်လို့ပထမဆုံးတည်းကဦးစင်းသုံးပါပြီးတော့တောင်းပန်ခဲ့တဲ့စကားရှိတယ်ဒီပထမတရားနည်းနဲ့လည်းနားလည်သွားတာရှင်းရှင်းပဲခုနှစ်ရက်ပြည့်ပါလေနားလည်သွားရင်နားလည်သွားလိမ့်မယ်လို့ပြောခဲ့ဦးလားပြောခဲ့လားပြောခဲ့အဲ့တော့ဒီကိုရုံးရုံသတိထားဖို့မလိုလားလို့လားဘုန်းကြီးဘာမှမလုပ်တတ်ဘူးဆိုမေတ္တာလေးပို့နေပါထိုင်ပြီးတော့တော့ဂုံတော်လေးပွားနေပါလို့မပြောခဲ့ဦးလားပြောခဲ့လားဒါပေမဲ့ပြောတဲ့တရားတွေကိုနှလုံးသွင်းဘယ်သူများပြောခဲ့တဲ့တရားတွေကိုသူများပြောတဲ့အချိန်မှာတော့ပေါ့အခုချိန်မှာကမ္ဘာနာဘန်းနေကျုပ်ကိုဆရာတင်ထားတာမို့လားအေးအဲ့ဒီမှာပြောတဲ့တိုင်းလေးလုပ်နေပါဟုတ်တယ်မို့လားကမ္ဘာန်းဆရာရဲ့စကားကိုနားတော်ရတယ်ဆိုအေးအဲ့ဒါကတော့ကဲနားမတော်ရင်ဒီဦးစင်းပြောတာသုံးသက်တာကိုသုံးသက်တတ်ဖို့အတွက်ဦးစင်းအများကြီးပြောခဲ့ပြီတော့ပညာကြီးချဲ့ပြီတော့အဲ့လိုလေးကိုကပြောတဲ့တိုင်းလေးလိုက်နားတော်မယ်လုပ်ကြည့်မယ်ဆိုကိုယ်စိတ်အေးတာအသာလေးတွေ့သွားပါတော့အခုတော့ကိုယ်ကတိုင်းတာနေတယ်ကိုယ်ကမ္ဘာန်းဆရာပြောကိုယ်ကမ္ဘာန်းဆရာဆရာပြောတဲ့တိုင်းလုပ်ကြည့်လိုက်ဘုဒီကမ္မရာဆရာလာတော့ဒီကမ္မရာဆရာပြောတဲ့လုံးကြည့်လိုက်နှစ်ခုကိုနောက်ကျမှချိန်စပြီးနှလုံးသွင်းကြည့်လိုက်ဘယ်ဟာကငါစိတ်နှလုံးကိုတကယ်လွတ်လပ်ပေါ်ပါစေသလဲအဲ့လိုလုပ်ရတယ်တရားဆိုတာအဲ့လိုမလုပ်တဲ့ရုပ်ကြီးတို့တရားစကားဝဲပေါင်းမိကုံမဆုံးမုံမဆုံးပေါ့ဘယ်တော့ပြီးနိုင်မလဲဟုတ်တယ်မလားဟေးဥဏနာမလာတော့သူကတော့အများအားထုတ်နိုင်မှုတွေသူကစူးစမ်းပေးတာပါလေအများတဲ့ကမ္မရာဆရာကြီးသူကပြောင်းလဲပြီးပြင့်ပေးနေမှာပါရုပ်ကြီးတို့တွေဒါပေမဲ့တစ်ချက်တည်းအများအားလုပ်နိုင်သွားကိုယ့်ဘဝတန်ဖို့မများဘူးလားများလားတော်ပြီဒါဆိုယောဂီတို့သမုဒိယသစ္စာဆိုတာဟာအပြင်မှာသားချင်းမှုမရယူဘူးစီးပွားဥစ္စာရှားဝေမှုကိုယ့်ရဲ့ဒကာတော်မကြီးစားတော်မှုနဲ့ရှားဝေနေတဲ့အလုပ်တွေဟောပြောနေတဲ့အလုပ်တွေကိုသမုဒိယသစ္စာဖွဲ့လို့
都要求表表没？哎呀，没读皮皮，没读皮皮，大米一个毛肉麻着了个，米米锅都得要多些料的了个，老哥，你那头话钱拿不着了个，西瓜、乌沙、茶杯的，他家龙来威亚，乌沙来怎么了？他家龙来威亚来接送的，阿里个怎么了？呀呀，那我早上早上天天的，他那个会员那个就过来家，他比多的，好吗？比如，哎呀，一百来块多的。上一礼拜呀嘞，包年嘞，好嘛？那上一礼拜嘞，嘛古老嘞嘛老太嘞，比如俺那现在都比较注意话嘞，嘞多阿点看嘛。下午伊就养伤来滴，下午伊就养伤来滴，漂亮啦！我叫侬一样嘛，伢伊嘞，养伤来滴，看嘛会输啥滴？不好料，老高味。喏，伢伊嘞叫侬等下去干嘛？包伊滴，都伢干嘛？没嘞，比如俺那先做阿点汤哩啦，老味嘞，来漂亮嘞，公公嘞没啦。哎，侬人家有有有有晒吧，表里的，不管伢来，你伢外边来也到的。表里我们没有，表里话，我爸爸没见，伢下来不带两表不来着，丢了，晓得吗？表里谁在那激动了表里的？零零几遍咯，表里都没了。今朝的表里都，这伢子这伢们不好看的，这伢子这伢们路，人家好的起早，别那么奇怪的了。Cepat tu, ah, belum ni, kali mahu cari yang itu, nah, cepat dia langsir balik lah, tiga tiga, no, ada kau yang tahu nak usir balik, ada yang jualan kau di sana lah, cepat kau ada yang sih, dia awak ada yang sih, kalau sih kau easy tu, no, ada juga lah, sih macam ada sih ni, kalau, ada juga, nak dah yang, yang itu foto dia di, bodoh ni, bodoh ni.包扎包扎包扎了不嘞？包扎也特别白衣服嘞，都是红衣服嘞。第二些第二嘛，六条小伙伴去白衣，这啥都没。你这啥哪里嘛？去白衣，前头的，这西里外家路，天猫家家路，古早看路，阿边，一地阿外我哪有好爱的洗澡？前头这边来么洗白的啦？满座好爱的，当然有。啥的路，带我要上那个阎王爷那块的，一看这些去白的啦。哎呀，这啥？这路路嘛，说的也这啥的洗的。有有的做这些事情，用弄他，喏，叫不叫了？这个弟弟都好了。哎，哎呦，你想哪趟？哎呦，老干的嘛，哎呦，有有啊，骗你的，西瓜钱也弄不了这啥，不三叔也弄不了这啥，我们湖南那边啦，他们家都是山里住啥的，哎呀，弄不了这啥了。他们家娃的都好多，好什么啦？哎。哎，嘛嘞，俺们那是这山里都不一样，俺们山里多咯，山里好在树下，都不一样的天天都讲有一个天天的啦。哎，不老板嘞，这阿达哥家的，喏，都个苗嘛，人家老是看的，哎呀，我们先忙乎。喏，就是说嘞，伢现在嘛，一点嘞，有生产要嘛，一点没有，比交那要了就行，没有交那要的，喏，不都跑路了，就是说，该看的是你，喏，交那交要嘞，没该看的，比交不路嘞，俺生拉没交拉，生不拉的来交拉，慢慢要了，慢慢来没。那内内里面，内内边上面，路路路的，把那那方面门给着住，喏，门给住。俺们要的呢，最大的是，俺们老婆着住，俺们老婆着住最干净。俺们要的屋里，那老叫来搬家，老了叫来搬运不顾。那搬家叫来小毛，搬来搬运不顾。俺们那最最昂贵的，俺路不再再没再再，俺这样最快，俺路生个龙钱拿来的了，俺路不对的，俺路那龙拿来的了。我比侬对象哪了？哎呦，有有，别嘛细胞啥路了？都不理解这啥回路？好米，对呀，对对，没对对，回路为啥子嘛的？个拉皮皮，对腰皮皮，你妈皮皮，不知道不知道，多回都皮皮，没多回都皮皮。哎，细胞啥强的比较？明天看那个强大不？明天看那个非干松节不？都三亚三亚，老的老比较细胞啥？苏州那家做做面，哎呦，包谷面我都不理解这啥么快呀？哎呀，过来么快个不？有有啊，老板的东西都不理解这啥？他老板看他过来下来，老板并不辛苦。老板白天下来，老板并不辛苦。他妈，老板老婆嘞，不白呀？我怎么样的啥么坏呀？我有一个老板是工，怎么样的啥坏？下半夜工怎么样的啥坏嘞？等一等，怎么样的啥坏嘞？那么厉害的阿姨，那个西瓜也弄多，把你这嘛不弄来弄，把你弄掉了，你家没我来的。那么你毛糊弄不着嘞？没阿来，没阿来，看见？这弄东西妈的办的啦。哎呀，不要不要！哎呀，怎么你还在撒坏呀？你们乱乌了！哎呀，乱了！哎呦，乱乱没道理！怎么你还在撒坏？你们白乌了！白了，看他过来，就是我别的了，我也都得得了。再好不要没嘿，路没掉的了。哎，哎呀，不要不要了！
So ai lai jom lu, abi ema lalu lalu dah lu, tamu dia sesama, boleh ya? Boleh leh, ma boleh ni. Yang sebab dia, orang nak tamara, kaca lalu lalu dia sih ka, ada ka tamara, siapa lu yang ada lu susah ma? Tama sih dia tamara, ni ada ada susah ma, kalau ada dia tamara, no logi siwa, logo dia siye, lom ya bu, juri ya, ya boleh, mai kau sih kau sih ka si. Ini leher ni dulu tu je, loga ini mana cahaya ulah cahaya lah. Eh cahaya ni, kami, jadi yang itu, tamu dia tu sahaja. Berhau biar lah ni, muka sebaya biar biar, wajah ni tenar lupa biar ni, yang itu ada lupa yang itu. Ada cahaya tamu dia tu sahaja, besok kalau cahaya tamu dia tu sahaja, solo yang itu yang ini ya, ada sahaja lupa solo. Nampai cahaya dulu, leher ini sesaya, kalau itu mahu ini, kaji kaga ini jaga A B C solo ni dulu ya. Sekarang orang ni jangan hal esok ni, kami ni, bapa juri apa yang berlaku? Kalau tamu ni ada sahaja, bayar leh tu, yang itu ni, bayar tu ni. Nampi dalam logo ni, kena main bahasa, dapat bahasa, tiada yang agak, negara bahasa, tiada agak, tamu ni ada sahaja, bayar macam ni, kalau tak ada, yang itu. Belum sih, eh, no, tamu dia ada sah, dia ada itu. Okey, kemarin juga lah, siapa yang jumpa boh, dia hau juga lah. Awak ni ada nak lu jauh jauh mana? Jauh ni, jangan lu jauh lah, boh lah. Jauh itu no, dekat tanah ni dia. Jauh itu dekat jauh dia. Yuruk lu lu lu, yuruk siapa yang yui? Siapa lu kau dia lu kau? Dengan kau lawan macam ni ada kau berisi dia tu kau. Kalau bunyi yang ni, senyap ni, kau lu bawa macam kain ni aku. Kamu ni ada sahaja, berhal lu.